โลกตาတို့အတွက်မြတ်ဗုဒ္ဓရဲ့ချိုးပန်းချက်အပိုင်း 30 လုံးဝမတူတဲ့ကမ္ဘာလောကမှာပညာအရှိဆုံးပုဂ္ဂိုလ်သူပုဂ္ဂိုလ်ညာဖြစ်တယ်စိတ်ဓာတ်ကြံ့ခိုင်မှုနဲ့ပတ်သက်လာလို့ရှင်လဲမြတ်စွာဘုရားကိုတူးရှင်နိုင်တဲ့ပုဂ္ဂိုလ်မျိုးမရှိတော့အောင်စိတ်ဓာတ်ကြံ့ခိုင်တော်မူတယ်ဒီခိုင်နိုင်တဲ့စွမ်းအားကြိုးပမ်းနိုင်တဲ့လုံလဝီရိယအားကြံ့ခိုင်တဲ့စိတ်ဓာတ်အားတွေဟာလဲမြတ်စွာဘုရားအလွန်တရာမှကြီးမားတယ် ဘုရားဘာသာဝင်သူတော်စင်နေနေနဲ့ဖျားဆိုတဲ့ပုဂ္ဂိုလ်ဟာအလုံးကိုတကူကြီးတဲ့ပုဂ္ဂိုလ်ဖြစ်လို့အရာခတ်သိမ်းအခက်ခဲမှန်သမျှတကူနဲ့ပဲကြော်လွှားလိုက်မယ်လို့ထင်ကောင်းထင်ကြလိုက်မယ်ဒီလိုမဟုတ်ဘူးเนาะဘုန်းကြီးတို့တွေတဲ့ပိုပြီးတော့ပြင်းထန်တဲ့လောကရန်မုန်တိုင်းတွေဟာမြတ်စွာဘုရားတွေ့ကြုံရတယ်ဘယ်လောက်ပဲပြင်းထန်တဲ့လောကရန်မုန်တိုင်းတွေ့ကြုံတော့လဲ မြတ်စွာဘုရားရဲ့စိတ်ထက်ကြံ့ခိုင်မှုကတော့အံ့ဩလောက်အောင်ကြံ့ခိုင်နေဒါတွေကိုအတူယူအားကြကြီးညိုပြီးတော့ဘုရားဘာသာဝင်သူတော်စင်တွေဟာတိခဏနိုင်တဲ့အစွမ်းအားတွေကြိုးပမ်းအားထုတ်မှုရဲ့လုံလဆွမ်းတွေပညာဆွမ်းတွေမိမိတို့ကိုယ်တိုင်ကြိုးပမ်းအားထုတ်ကြရမယ်ဆိုတာသိရှိနားလည်ကြဖို့ပဲ မြတ်စွာဘုရားကိုယ်တိုင်ကလောကသားတွေရဲ့အကျိုးအတွက်ယဟန်တော်တွေကိုမကြာခဏပြောတယ်ဟောကြားမိမ့်မှာပြီးတော့တတိပေးတယ်ငါရလာတဲ့အသိဉာဏ်ဆိုတာမမေ့မလျော့အယိုးကြည်ကြည်အရေခန်းခန်းကြိုးပမ်းအားထုတ်လာလို့ရတာဖြစ်တယ်သင်တို့ကိုယ်တိုင်လည်းမမေ့မလျော့ အယုတ်ကြည်အရေခန်းခန်းကြိုးပမ်းအားထုတ်မယ်ဆိုရင်ဒီလိုထူးခြားတဲ့တရားတို့တရားမြတ်တွေရလာမှာပဲစိတ်ဓာတ်ကြံ့ခိုင်မှုအားတွေရလာမှာပဲလို့ဒီလိုဟောထားတာရှိတယ်ဒါကြောင့်မို့လို့အချောင်းလိုချင်တဲ့စိတ်ဓာတ်ဘုရားရဲ့တပည့်သားတွေတပည့်မှတာဝေးကာတွေဟာမမွေးသင့်ဘူးကိုယ်အားကိုယ်ကိုယ်တဲ့စိတ်ဓာတ်ကိုမိမိတို့အခုဘဝမှာပဲ လေ့ကျင့်မွေးမြူကြရမှာဖြစ်တယ်ဘုရားရဲ့အဆုံးအမကလွဲလို့တခြားဘာသာတရားတွေကိုလေ့လာကြည့်လိုက်တခြားဘာသာတရားတွေမှာတကူတော်အနန္တလို့ဆိုတဲ့ကောင်းငင်ဘုံကတကူရှင်ရဲ့မာဇမှုကိုမျှော်လင့်နေကြတာအချိပဲအကုန်လုံးဘယ်ရန်ဖြစ်ဖြစ်အောင်မြင်ကြီးပွားရင်လဲဘုရားသခင်ကမာရာ မကောင်းတာတွေးကြုံလို့ရှိရင်လည်းဘုရားသခင်အလိုတော်မရှိလို့ဒီလိုဖြစ်ရတယ်လို့ပဲအားလုံးဟာအကောင်းအဆိုးတွေမှန်သမျှဘုရားသခင်ပေါ်ပဲပုံထားကြတဲ့လူတွေရဲ့တဘာဝကိုစဉ်းစားကြည့်ပေါ့ဘုရားဘာသာဝင်သူတော်စင်နေနေနဲ့ဒီလိုသူတော်ဘာပေါ်မှာပုံချထားဖို့မဟုတ်ဘူးမကောင်းလဲငါကောင်းလဲငါနော်ကိုယ့်ကို ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့လုံလဝီရိယကိုယ့်ရဲ့အသိဉာဏ်ဟာကိုယ့်ဘဝကိုအဆုံးဖြတ်ပေးမှာပဲဖြစ်တယ်မိမိတို့ကိုယ်တိုင်ကြီးမားတဲ့ဆန္ဒထားဖို့လိုအပ်တယ်ဆန္ဒရှိသလောက်မိမိတို့ကိုယ်တိုင်ကြိုးပမ်းအားထုတ်မှုပဲလည်လိုအပ်တယ်ကြိုးပမ်းအားထုတ်တဲ့အခါမှာစိတ်ပြည့်စရာအခက်အခဲတွေမကြုံမှုမဟုတ်ကြုံလာမယ်ကြုံလာတဲ့အခါမှာစိတ်ဓာတ်ကြံ့ခိုင်မှုဆိုတာအရေးက
chăn khay nà lù về. Bà lù ní nè lù yên, ông yên này nè, khai khai rì gù, bà lù ní nè, chò lò nè nè sù rè. Sinh chân tông tè yà, ám nhò ám yên nhàn sù rà lè, yê chì rè lù. Thà gà, hù rà mẹ sò, hù rà mù gà rè, ế thì bà rà. Ế thì sù rà, ông yên chân yè, bà rà, à chàng tè yà. English lo pyan ne kha ma means of accomplishment lo dilo pyan ne means
นี่แหละนี่ลูกได้ไปยะอกัมพลิชเมนต์สรอมเย็นชีวะหมู่เวอมเย็นหมู่เนี่ยนี่แหละนี่สรเพมหาชายามาแล้วสรกูเย็นเนี่ยมาไปชายามดามันกันเนี่ยลั่นยอมไปอเปญตั้วชานี่ลูกเราบ่มาตุ้ยมาบ่ฮู้เนาะตะเพ็ดตั้วกูอากูนี่ลูกแหละผิดไหนดาสิดลูกไม่ผิดไหนดาฤาอัญญาอิสิ เอราจะว่าเยสับยากะเอธิปาระสุเรสวัยตัดดีเลี้ยงอยู่ฮอเรเอริเอธิปาระสุเรสวัยตัดดีเลี้ยงอยู่กูเวปัทันนัสสลิปิสีจารอธิปิติปิสีโอลูกฮอระเวอธิปิติสุระเนาะมิมิเอเสกุลวันโมจิสุทามะอยาดิพิพุลูกบาลีกะลวันโมจิสุทายะมะเลลุสวย สันดาพิชเนสันดาลมูจิโซนิบุตรเลยแล้วก็ลูเรียบอกว่ากูชงเบบีเอเนลุเชนอตัดตะลงชงเมตุมาเบเนาะแต่จะมาลูบอกว่ากูชงมาเป็นลูเรออมยินจีบวาลูเรอทุ่นเทียวลูเรสันดาสุราชิโกเชียเอริสันดาสุราโลกามามาพิชไนนาหูพิชอังลูเร ที่นี่กอร์มามีสอบยาเลี้ยงเช่นนี้ก็ว่าจะได้ถัดตรงอ่ะตุ้มีรายยติพิเศษตุ้มีรายยติบอกว่ามาชิมาเรสันดาจ่อตุ้ชีเรสิเรอุสารีกงสุนลุนไนน์สุนลุนบีโรทูชาเรดิอารมาริโอไลซาลุซานเบญญยาเร จะได้ดูพิลาตัวต่อเลยพยายามมาดัดที่ไหนเนี่ยเพราะว่าลมยามมูสุเรจินเซนต์คู่เราปารมีไม่พิสูจน์นี่ตัวจังอดีญญาฮะพิสูจน์ลงเราได้อดีญญาไม่สิ่งใดที่ตัวจังในบางกลุ่มยันในสวามยามอบอยู่ในสวามเราไม่สิ่งใดที่เป็นกรรมยศสัพยานเนี่ยช่วยได้ค่ะมาที่เป็นกรรมยศสัพยานเนี่ย ทางอ่ะเป็นลูกเลี้ยงอะไรสุดานีลังลียาไรท่านเนี่ยจะไปเนี่ยตอนนี้เอาเงินลูกผู้สุดเลยลูกอยากลูกจอมเสด็จรัตพูรัตเมรัตพูสุดาลูกเอกลีเนี่ยยากไหนเนี่ยในบรรดาเจนลูกเอกลีเนี่ยยากไหนบีลำจามเอ็ปุกุชีเดอีเชนเลชีเดฮอบยามเอ็ตยาเลชีเด เออแล้วยังไปไม่ปกุเลสีเดลังเส้นเลสีเดมิมิยาดาสันดาสิไลเมสโลเชนเอริเชมาเอริบัวมาเรเมปวะสงตับปีโรนิบันชาดาวยามอบอยู่ตัวไหนเนี่ยบ้างตัวโตตุมีรายเดวิสลูคอร์สันดากะบารุสุที่เป็นกรรมยศสัพยาเกตุ ทุจริตยารมารีกุรันตีบีดรวารีเอจูจูบังอัตุเตปูชินเนสันดาหลงเจมาร์อารมณ์เจนทันนี้ด้วยจ้ะมิมิกุรันกุลยงลุเรสิทธะลงวามิชิเกวุถ้าจะมุตุกุรันเอริดงับโยเกเรเทมะเกมีเอเกนะเตเนนะปุริเตนะธรรมะทัดีนะ แต่เป็นยุติธรรมปะปุณิเดวะตันตาริตันตาเทวกันสุเรที่สกาฮะยุติธรรมมิมิเยสันดาอุทุพโภเรสกาตะคุเวพเชติสุลุเรเดวิกะมัทเทมิชาตามันปุกุติยาวอันนี้เนี่ยในบางกูมีมอบอยู่ลูกงาลูสวัยตัดดิที่มีธาเรปุกุอันนี้เนี่ยบาลุมาเล ยังคันเดงูตีในส่วนสิ่งเดตั้งเป็นอยู่ด้านยันยิวยาวอังโลบีโรตระว่าอังโลงูเกตเตเมลที่สันนาหามดามจิมาเรบเอริจิมาเรสันดาโกจอมยูบีโรปารมีดาวมัพเชียเดวูที่สันนาหาเราจิมาเรสุรากูที่เป็นกรรมยศสัพยากะที่สี่บีโร Piaré Chagre Rabé.
ဒီဆန္ဒပြင်းထန်မှုကိုကြည့်ပြီးတော့ဒီလိုဆန္ဒပြင်းထန်တဲ့ပုဂ္ဂိုလ်ဟာပါရမီဖြည့်လိုက်ရင်တေချာပေါင်းအောင်မြင်မှာပဲဆိုတာကိုသိပြီးတော့ဒေသညင်တဲ့ကမ္ဘာတသိန်းလွန်မြောက်တဲ့အခါမှာငါကဲ့သို့ဖျားဖြစ်လိမ့်မယ်ဆိုတဲ့ဖြားရိစကားကိုမိန်ကြားတာဖြစ်တယ်ဖြားရိစကားမိန်ကြားတဲ့ဆိုတာပိစုပန်အခြေအနေတရားကိုလေ့လာကဲခတ်ပြီးမှဆုံးရှားရတဲ့စကားမျိုးဖြစ်တယ်ပေါ့ အခုကနမန်ပုဂ္ဂိုလ်တွေတောင်းမှာပဲလေးလာထားတဲ့ပုဂ္ဂိုလ်တွေဟာပြောနိုင်တယ်လေဘယ်တော့မုံတိုင်းတိုက်မယ်ဆိုတာသူတို့ပြောလို့ရတယ်ဘယ်တော့ငရင်လျှောက်မယ်ဆိုတာပြောတာဘာကြည့်ပြောတာတော့ဆိုဖြစ်ပေါ်နေတဲ့အခြေအနေတွေကိုကြည့်ပြောတာမဖြစ်သေးတာကိုပြောတာမဟုတ်ဘူးဖြစ်ပေါ်နေတဲ့အခြေအနေတစ်ခုကိုဆင်ခြင်သုံးသပ်ပြီးတော့ပြောတာ ပင်လယ်ထဲမှာဖြစ်ပေါ်နေတဲ့အခြေအနေတွေခုကိုကြည့်ပြီးတော့ပြောတဲ့စကားအဲ့ဒါမကြည့်ပဲနဲ့ဘယ်လိုလုပ်ပြောလို့ရများနော်အခုလည်းပဲသူဝိရာယသိရဲ့ရှင်တဲ့ကဆန္ဒဖြစ်ခြင်းနဲ့ဆန္ဒကိုဒီဝိင္ကရမြတ်စွာဘုရားကသိရှိတယ်ဒါကြောင့် ငါကဲ့သို့ဖျားဖြစ်လိမ့်မယ်ဒီလိုပြောနိုင်တာဒါဒိတ်ပါရမီတောင်မဖြစ်ရသေးဘူးလေပါရမီတောင်မဖြစ်ရသေးဘူးအရေးကြီးဆုံးအချက်ကအဲ့ဒါပဲဆန္ဒဒါကြောင့်မို့လို့အဓိပတိပစ္စယောဆိုတဲ့ထဲမှာဆန္ဒအဓိပတိဖြစ်ခြင်းနဲ့ဆန္ဒဟာမတန်မှအရေးကြီးတယ်ဒါဖြင့်ဆန္ဒရှိနေုံနဲ့ပြီးသလားလို့ဆိုဘယ်ပြီးမလဲ နောက်ကဝီရိယဆိုတာလိုက်ရရသဗျာဒါကြောင့်မို့လို့ပြည့်ပြည့်စုံစုံဟောထားတာเนาะဒါကိုတတိထားဖို့လိုအပ်တယ်ဖြစ်ခြင်းနဲ့ဆန္ဒရဲ့နောက်ကကြီးမားတဲ့ကြိုးစားအထုတ်မှုဆိုတာလိုက်ရဒါပြင်ဒီနှစ်ခုနဲ့တင်လုံလောက်လာဆိုမလုံလောက်သေးဘူးလုတ်ပြီးဆိုတာနဲ့တပြိုင်နက်အခက်ခဲဆိုတာရင်ဆိုင်ရမှာပဲလွယ်တကူတော့ဘယ်မှာရမှာမဟုတ်ဘူးเนาะ ခက်ခဲဆိုတာဘယ်ကိစ္စမျိုးမှာပဲဖြစ်ဖြစ်ခက်ခဲဆိုတာရှိတယ်။အဲ့ဒီအခက်ခဲကျုံးလာတဲ့အခါမှာလူတွေကဘာလုပ်တုံဆိုရင်နောက်တွန့်သွားပြီးတော့လက်မြောက်အရှုံးပေးသွားကြတာများတယ်။ဖြစ်ခြင်းနဲ့ဆန္ဒတွေဘယ်လိုမှရှည်တန်းရောက်မလာတော့ဘူး။မဖြစ်တော့ပါဘူး။ဖြစ်မှာမဟုတ်တော့ပါဘူးဆိုပြီးတော့နောက်ကြောင်းပြန်သွားကြတယ်။ ပြောလိုက်သေးတယ်လေလက်မြောက်လို့အရှုံးပေးနှလုံးအေးတဲ့ဆေးဆိုပြီးတော့နှလုံးအေးခြင်းကြတာဟုတ်အခက်ခဲကျုံးလာလို့ရှိရင်စိတ်ဓာတ်ကကြန့်ခိုင်မှုမရှိဘူးရှုံးပေးလိုက်ကြတယ်အဲ့ဒါကြောင့်မို့လို့အရှုံးမပေးရဘူးဆိုတာကိုပြတ်တာလို့ရစန္ဒပြင်းဝီရိယဝီရိယပြင်းစိတ်ဓာတ်ကြန့်ခိုင်တဲ့စိတ်ဓာတ်ရှိရမယ်မဖြစ်ဖြစ်အောင်လုပ်မယ်ဆိုရင်ခိုင်မာတဲ့စိတ်ဓာတ်လို့ ဟုတ်ပြီဆန္ဒလည်းရှိတယ်ကြိုးလည်းကြိုးစားတယ်စိတ်ဓာတ်လည်းခိုင်မာတယ်ရမ်းလုံနေလို့ဖြစ်သလားဆိုရမ်းလုံလို့ဖြစ်ဘူးဘယ်ကိစ္စမှာပဲဖြစ်ဖြစ်နီးလန်းဆိုတာရှိတယ်အဲ့ဒီနီးလန်းကိုဆင်ခြင်သုံးသပ်ဖို့ဆိုတာလိုအပ်တယ်အလုပ်တစ်ခုလုပ်လို့မအောင်မြင်ဘူးဆိုလို့ရှိရင်ဘာလို့ကဘာကြောင့်မအောင်တာလဲအခက်ခဲကဘာလဲ ဘာကြောင့်ဒီအခက်ခဲဖြစ်ရသလဲ။နော်အခက်ခဲကဘာလဲ။ဒီအခက်ခဲကဘာကြောင့်ဖြစ်နေတာလဲ။ဒီအခက်ခဲကိုဘာလို့ကြော်လွှားမလဲ။ကြော်လွှားခြင်းဖြင့်အခက်ခဲကိုလွန်မြောက်နိုင်တဲ့နိလန်းရှိသလား။ဒါတွေကိုဆင်ခြင်သုံးသပ်နိုင်တာကိုဝီမန်တလို့ခေါ်တယ်။ဆင်ခြင်တုံတရားအသိပညာစူဇံလေ့လာတဲ့အသိပညာပေါ့။ ဒါကြောင့်မို့ကြည့်လေမြတ်စွာဘုရားဟောထားတဲ့အဓိပတိ၄မျိုးဆိုတာစန္ဒာအဓိပတိတဲ့ဝီရိယအဓိပတိတဲ့စိတ္တာအဓိပတိတဲ့ဝီမန္တာအဓိပတိတဲ့ဟောလေးခုမိမိရဲ့ရင်ထဲနှလုံးထဲမှာကြီးစိုးထားပြီးဆိုရင်အလုံးအောင်မြင်နိုင်တယ်ဒါကြောင့်မို့အဋ္ဌိပါဒ
Miso accomplishment. Aum yin mu ye nilam ya lo. Dilo ho ra. Adipat leva, adipati leva so ra. Sa othaya hari mahu bu. Ko ye ne ma si ra um ya sab ya ho ra. Lurai ha. Sanda viriya saida vimanda. Saida vimanda so ra si. Adainda daku ya akhe kheri jo la to nai ne. Dharima pibi sozo, mashi wu soloshi. Taman kesa dao, omye mo kapare. Akulu lon chimare, kesa miosura ha, wila wibo. E, dajabu, yasa vyaye, soma, yasa vyaha. Taman ludadu mokene. Di, chimare sanda shide, chimare lola uriya shide. Sita Chankai Mushire Sinjendung Deyaha Amyare Chimare Sure Di Ediva Levaha Yasavyata Nama Pibi Wawaji Pwata Vida Pshetepo Pisong Long Laude Eri Pisong Long Laude Nogama Payasura Pshetha No Ero Di Payaha Yakade Tegune Jive Chonwa Dware Luma Omele Ne ยัสสะพะยาเยบัวมาอะเคเคบ้องยอมยาสวนเนี่ยจุบังแกยานะโหระเยอะทุบปฏิโกตีๆชาๆเลล่าจิเมซุยเตย่าจินนงก็เลยอายุจังเย็นจาติที่อย่างเจียนล้วนๆเนี่ยย่าละหมอบุเตย่ารู้เตย่าเนี่ยย่าละได้คํามาเลย ธรรมสัจจะเตียฮ้อราล้วนๆเลี้ฮ้ออ่ะหมอบุเตียนามะเป็นสาวกิยะหันนี่ก็ญิ้งกวยนี่ดาเล่มขันมุปฐมะเล่มขันน่ะโหน้าฉะพี่တော့อตอเปล่าอยู่อ่ะหอบีธรรมสัจจะเตียฮ้อพี่เนี่ยนอกใบมาย่อยัสสะพะยาลงงานนี่หาช้อมวยดล่ะสุเป้ช้อมวยมาတော့ ตรงนั้นงานนี้มาพยาบาลเสร็จเดี๋ยวปฐมวาอิติปัตตนาลูกขอได้เบี้ยเมตโธมามีกระหังลูกขอจ้าได้เบี้ยเมตโธมาตรินตรงนี้ไทยดุริยาวาจารอราชโยเบกุจวบอุรุเวลาเบจวบดุริยาวามาราชโยมันนี่เลยราชโยมันนี่เลยคำว่าราชโยมยุทธมยุทธาเรียกอัลเวรกุลเลขันนลาลุส สั่นจะไม่รู้ดิรู้แต่ปกุริย้ายไปย้ายไปเลยแต่ตอนนี้โอชุดเนี่ยเป็นยังไงกูรายงานเลขันท่าต่อเลยเว้ยรู้รายงานยศสอบยาวเลขันน่ะมั่วยศสอบยาวมีอะไรอยู่อะไรส่งงานตัวเลยค่ะรู้เรื่องดูรูปย่อเลยมีอุปยศเด็กกูรู้ยี่ลูเลยพี่โอ้ค่ะกูรู้พิเศษอะไรเนาะมีอุปยศผู้ลูกนี่ละ ตาเรตมีเรตงานวัวตัวเราไม่จริงนะเด็กมีเรียบย่อเลยอเมียวพี่เอาทุกลุมโยรีพี่สีตัวเราเด็กอเมียวตาอยากจ่ายเรตงานวัวตัวเราอเมียวตมีเรียเลยพี่เอาเลยมุสุมารีพี่กงเราหนีได้ที่กุโรจิกาแต่ถ้าเกิดพี่เอาเกิดอะไรเนาะเอเรลู ที่ทูบย่อยมีอะไรมั้งก็แล้วนิ้วทูบย่อยขยันดีที่อ่ะยาสอบยาจงด้วยไปรู้ไว้จงด้วยจงด้วยมีสอบยาก็สิ่งที่มันนั่งลงด้วยงานลูกเด็กลูกฮะเตียร์เรนเตียร์นีลันเนลูกฮะมาเตียร์ร่างอาจจะคุ้มมันลูกฮู้มันกันเนี่ยนี่เนี่ยลูกฮะมันกันงานลูกเด็กปกุรีบ้ามาพี่พี่เสียมสิวถ้าเราไปมีสอบยาตุบยังไงล่ะบ่ถ้าเราจะจูมา ที่นั่นมันนี่จ้าทุติยามยาววามาราชโยมาสุดลุตติยามยาวสุดทามยาวมาเลยราชโยมยาวเป็นหัวสุเกเรพยายามเชื่อหนึ่งนั่นนี่จ้าบีเรนออกมาราชโยวันนี่บีโรกับบีโรจ้าเนี่ยขามาเลยสุริมิวรีอันตรายไว้
ตั้วเปลี่ยนน้อยอ่ะแค่แค่นี้ไม่จုံอย่างกูล่ะอถินเตยไม่เห็นเตยคันอะไรไม่จုံอ่ะล่ะสู้จုံอ่ะเหรอเว้ยไอ้นี่มาเนี่ยเตยตถาหางารุเรงเงเรงาตุเนาะงาตาอยวยหลอกงามีอยวยหลอกสิเลยสู้ไปแล้วพญากูรีสเปคไม่ไปกูตุเรงเงเรตากวินสวยรอမျိုးတွေကသာ พระองค์ชิโกอุชาจาไปเมลุตัยเวจีเดปกุริกะฐานุเสสัญญะญะเอริมาเมษสอพระหายีมีอสงตะโกปะริหาอุปะอะเดเอริจารมะตากวินเมนีมานะโจบิรพระองค์ชิโกราทีโลเวจုံนาน้อเอริกะณีบิราชโยราชโยวะณีบิรราชโยမျိုးมาเลวะเหมี่ยวทีอองวาโซเรวาโซบิเรน้อมมา 9วาเหมี่ยวจ้ะတော့เวทาลีมาวาဆိုတယ်6วาเหมี่ยวจ้ะတော့มกุละตองมาวาဆိုတယ်9วาเหมี่ยวจ้ะတော့ตาวรินทานัพพิตက်ပြီးပြီးတော့มาတရားဟောပြီးวาဆိုတယ်โลกธาตุတွေရဲ့အကျိုးအတွက်မြတ်စွာဘုရားအကျိုးပန်းအားထုတ်ခဲ့တယ်အဲ့ဒီလိုအကျိုးပန်းအားထုတ်နေတဲ့အချိန်မှာပဲဒီရှင်းဝါမြောက်ချိန်မှာဆိုရင် ဆွဆွဲမှုကြီးတွေနဲ့ရင်ဆိုင်ခဲ့ရသေးတယ်အကြီးကျယ်ဆွဆွဲမှုနဲ့အမျိုးသမီးနဲ့ဆွဆွဲတာခံရတယ်တခါလူသားမှုနဲ့ဆွဆွဲတာခံရတယ်ဒီလိုခံရတာမြတ်စွာဘုရားအဲ့ဒီချိန်မှာတတ်တော်လေးဆက်တနှစ်ပဲရှိသေးတယ်ဟုတ်မြတ်စွာဘုရားကိုကြီးညိုတဲ့ပုဂ္ဂိုလ်တွေကအလွန်များလာတယ်များလာတော့ မဟုတ်မမှန်လောက်ကြံဝါရဖြတ်ခြင်းတဲ့ပုဂ္ဂိုလ်တွေကအများကြီးဖြစ်လာတယ်ပေါ့အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားရဲ့ဘဝမှာလောကရန်တွေဟာအလွန်များတယ်ဘာနဲ့ဥပမာတူတော့ဆိုတိပ္ပဏီဟာမြင့်လေလေလေတိုက်တဲ့ဒဏ်ခံရလေလေပဲပေါ့သို့တော့မြတ်စွာဘုရားစိတ်နှလုံးဟာအင်တာမတ်ချန်ခံနေတဲ့အတွက်ကြောင့်လောကရန်တွေအားလုံးဟာ နောက်ဆုံးမှာစိတ်နှလုံးကြံ့ခိုင်စွာနဲ့ရင်ဆိုင်သွားလို့သူ့ဘာသူအလိုလျောက်လောကရန်တွေကိုလွန်မြောက်ခဲ့နိုင်တယ်ပေါ့အခုမြတ်စွာဘုရားသခင်ကိုရောမြတ်တတ်တော်40နှစ်ရောက်တဲ့အခါမှာဘက်ခတ်တိုင်းဗေဒကလာတော်ထဲမှာတုံသူမာရဂိရမြို့အနီးနာက ဘိသကလာတော်အုပ်ထဲမှာသရင်တုံးတဲ့အချိန်ပေါ့အဲ့ဒီမှာတဝါဆိုခဲ့တယ်မြတ်စွာဘုရားအဲ့ဒီအချိန်မှာမေဇိမပဏ္ဏတပါဠိတော်မှာဘက်ခတ်တိုင်သုတ္တမာရခိရမျိုးစားအနေနဲ့အုပ်ချုပ်နေတဲ့မင်းသားကဗောဓိမင်းသားလို့ခေါ်တယ်အဲ့ဒီဗောဓိမင်းသားဟာ ကောသမီးပြေကဥဒေနာမင်းနဲ့ဝါတုလဒတ္တမိဖုရားတို့ရဲ့ပါဖြစ်တာဝါတုလဒတ္တမိဖုရားဆိုတာအဝန္တိတိုင်အခုခဏခင်းနဲ့ပြောမယ်ဆိုလို့ရှိရင်ဘုံဘေဘက်မှာအဲ့ဒီတိုင်ရှိတယ်အဲ့ဒီသန္ဓပိစောတမင်းလို့ဆိုတာရှိတယ်ဥဇေနီပြေတဲ့ဥဇေနီပြေကိုအုပ်ချုပ်တဲ့သန္ဓပိစောတမင်း ပိစောဒဆိုတာသူ့ရဲ့နာမည်ပဲဒါပေမဲ့ဒီဘုရင်ကအုတ်ချုပ်တာကြံတန်းလို့သူ့ကိုစန္ဒဆိုတာစန္ဒဆိုတာကြံတန်းနေဆိုတဲ့အဓိပ္ပာယ်အတန်ချင်းကကောင်းငင်ကလာစန္ဒနဲ့သွားတူတယ်သို့သောစလုံးပေါင်းမတူဘူးနာကြီးတိုင်းကောင်းနဲ့တွဲတယ်စန္ဒကြံတန်းနေဆိုတဲ့အဓိပ္ပာယ်နော်အုတ်ချုပ်မှုကြံတန်းနေရက်ဆက်တယ်ဆိုတဲ့ဘုရင်ကြီး အဲ့ဒီဘုရင်ကြီးရဲ့သမီးဝါသုလဒတ္တဆိုတာဥဒိဏမင်းနဲ့ဝါသုလဒတ္တတို့ကမွေးတဲ့သားဗောဓိမင်းသားတဲ့သူဖခင်ဖြစ်တဲ့ဥဒိဏမင်းကဆင်စည်းချွန်းကင်အတက်မှာတော့တစ်ဖက်ကန်းခတ်တက်မြောက်တယ်အဲ့ဒီချင်းဆင်ဦးစည်းတက်ကိုနိုင်နိုင်နင်းနင်းတက်တယ်ဆင်း
เสงอชุบไก่ไหนเนี่ยเมียน่ะเสียเสียเนี่ยปัตตะพี่รอเลยมาจ้วนเจ๋นตุขมี้รอสีก็ตื่นท่ารอบริเมนาหาเลยเว้ยเส้นสีช่องไก่อัตตมารอตะเปกั้นขะอ๋อตัดเตะลูกดิโลပြောน่ะเนาะเส้นสีเนี่ยญาติมาอลนจ้วนเจ๋นญาติมาไหนงามมาเอ็งวะเขกะเอ็งวะดุริยะเม็งกองสุรา มีนสีอัตตะสนมโยตัดเดะลูกญาติมายาสวยมาสิอลนจ้วนเจ๋นเนี่ยปี้นี่แหละมีนกูนอกก็นี่ปี้ไล่พี่รอคงแตกพี่ซีနိုင်เลยอ๋อมีนปี้นี่ตรงเมมัตตยะพี่รอซีနိုင်เลยแล้วทีอ๋อมีนสีจ้วนเจ๋นเนี่ยลูกပြောတာဒါတွေကจ้วนเจ๋นอย่างเหลิมมาลุสุดเลยไดเล็จจิ้นลุษิ่งတော့เล็จจิ้นเนี่ยไดผิดละตัดตาอ๋อ เอริมาบริเมนาหาสินสีอัตตะตะเพกังคะตัดတော့ตนุมารังกีรามิโยจีมาตูเนบุสันนัมปัตตะจีကိုสอบပြီးမြတ်စွာဘုရားကိုပြင့်တယ်ဗောစန္နัมปัตตะจีကလည်းဓမ္မထူးခြားတယ်ကောကနထจาပွင့်ကြီးတရံစောက်ထားတယ်ပြတ္တကြီးအဲ့ဒီပြတ္တကြီးပြီးတဲ့အခါမြတ်စွာဘုရားသခင်ကိုရောမြတ် เบต้ากลาตอเรมาตระหนึ่งนี่เราก็เป็นพี่รอสังเขไว้บ่สิชูชินยะดาสักกะเอ้อมัสสวะพะยาเนี่ยบอดี้เมนนาတို့ပြောဆိုဘုံမြတ်စွာဘုရားတရားဟောဖို့เนี่ยပတ်သက်ပြီးတော့ဘောဓိราษะကုမာရတုတ်ဆိုပြီးတော့မှတ်တမ်းတင်ထားတာရှိတယ်အဲ့ဒီတုတ်တန်လေးကိုဒီကနေ့အချင်းချုပ်မှတ်သားပြီးတော့ ยัสสวะพะยาหาโลกธาตุฤดูมีญะจูบังอัธุกะเรสุราติชิจินโญจาบ่เนาะติชิจินโญจาอย่างสงกัดปี้เดเฉยมายัสสวะพะยาซ้นพ้มไปปี้ลุอนุโมทนาเตยาฮ้อยะแม่เฉยเลยมาบอดิเมนนากะยัสสวะพะยาโหชอกเด အရှင်ဘုရားတဲ့တပည့်တော်စဉ်းစားမိတယ်တဲ့နာခောဒုက္ခေနဒုက္ခံအဓိကံတပ်ပါသူပြောတဲ့စကားလေးလည်းမှတ်เสียနော်တပည့်တော်စဉ်းစားမိတယ်တဲ့ချမ်းသာဆိုတာကိုချမ်းသာတစ်ခုနဲ့မရနိုင်ဘူးဒုက္ခကိုဒုက္ခနဲ့မရနိုင်ဘူးချမ်းသာဒုက္ခဆိုတာဟာဒုက္ခနဲ့ယဉ်ဤမှရနိုင်တယ် တပည့်တော်ဒီလိုထင်းနေဖရားတဲ့သူလျှောက်တာနော်အခုခေတ်အင်္ဂလိပ်စကားလဲသုံးတာရှိတယ်မို့လား no pain no gain ဆိုတာလေ no pain no gain အနာမခံရင်အသာမဆန်းရဘူးလို့ဆိုတဲ့စကားရှိတယ်ပေါ့ချမ်းသာဖြင့်ချမ်းသာကိုမရနိုင်ဘူးဆင်းရဲနဲ့မှချမ်းသာကိုရနိုင်တယ်လို့တပည့်တော်ဒီလိုမြင်တယ်လို့ဆိုတော့ မြတ်စွာဘုရားကဟုတ်တယ်ငါလည်းတစ်ချိန်တုန်းကဒီယူဆနဲ့ပဲနတ်တော်ကထွက်ခွာလာပြီးတဲ့နောက်မိသားစုဘဝကိုဆွတ်လွတ်ပြီးတော့၆နှစ်ပတ်လုံးတရားရှာတဲ့အချိန်တုန်းကငါဒီလိုပဲတွေးခဲ့ချမ်းသာခံနေလို့တော့ငါချမ်းသာရမှာမဟုတ်ဘူးဒုက္ခခံမှချမ်းသာဆိုတာရမှာလို့ ဆိုပြီးတော့၆နှစ်ပတ်လုံးဒုက္ခရစရိယာလို့ဆိုအမြဲတမ်းခဲရင်ပင်ပန်းတဲ့အချက်တွေကိုချင့်ခဲ့တဲ့အကြောင်းမြတ်စွာဘုရားကဘောဓိမင်းသားကိုရှင်းပြီးတော့ဟောထားတယ်အဲ့ဒီမှာဒုက္ခရစရိယာကျင့်တဲ့ရုပ်ပုံကြီးကိုကန္တာရတိုင်းဒီဘဘူးလဲရအနေနဲ့တွေ့ဘူးကြပါလိမ့်မယ် အယိုးတွေနာယိုးကြီးတွေပြန်ပြန်ထားပြီးတော့ပေါ်နေတယ်ပုံလေးအဲ့လောက်ထီအောင်ဆင်းရဲဒုက္ခခံရတယ်ရသော့ပြားကတရားထုတ်တော့မယ်ဆိုစိတ်ထဲမှာဥပမာ၃ရက်သူ့စိတ်ထဲမှာထင်ပေါ်လာတဲ့အကြောင်းကိုပြန်လည်မိန်ကြားတာဒီတုတ်တန်ထဲမှာလည်းပါတယ်ပေါ့ထင်းကြောင်းတစ်ကြောင်း ရှိတဲ့ကထင်းကြောင်းမီးရဖို့အတွက်ခုခေတ်လိုမီးချစ်တွေမရှိဘူး
Mesiro balo lezo. Anita ama naku, poya. Mipo kum puchi lo kore. Tedana chongu, ponai ma miso atrata, no? Miyabo rocket share. Erane sasa viro, yes of ya, do kone ma polare, uma de ku, pyobia. Ten yon de chong hare. So lenny, yere le chat hare. Mia genebogua, eri so leso, ye saint hare. Ten yon de chong, copwome solution. Diluha. Pedoma, mia, mamma, who pay my own mepsimabe. Nauraka, ten yon de chonga. So needed, to the ye red or charm tower, gumbo matar. To the ten are so ye finished. Eri is so in a chomp put my solution, eh? Mia womb, shall I move it? Now ten yon de chongaro. Gumbo ma le chatare, chow le chow needed. Eri ten yon boy, you know, mitra ma de jarre. Count him a ball at it, Ubama, no? Era lubeere Adinya yabu chuba atote buguri ne padaviro, yes of yabjo. Luga goyo seyo, kamago ayo nire, ma yaw nire. Goale midazu wama nire, sigale midazu ne, maquenaibu. Kamago ayo nire, pio nire. Eri Boguha, Beluwe Chuban Chuban di Arumiane, Drusolura Bon, no? Kamu Ayunirema. Konaga Barozo. Kuyo seyo. Kamu Ayunema, she nide, Sura. Ten yon de chong yere chatarane to do way. Ten has so nide loo. Midazu Guama, say Puziari, Pulai. Dwedaziari, Dwedalai. Lojin dame muri ne pi Erilu nere bogu diaha, diaru diamia beluam yanamu. But a martin yon luwe. Dudia ten yon musajaro. E ludiaha. Come go ayunigaro. Qua shaun la paye. Go nesse negaro. Come go ayunine quani. Dudole, sicaro. Come go ayunibe levio. Puziashi and Punide, Dweziashi, Dweni did it, Surepoku. Eraha, Shibo ye, Kunese Negaro, the Kamgo Ayunema, Meshibu Soro, Shire Chatararom, Hopu, Todo, to sing the Lump Pulong Muri, Dreda Muri, Lomuni Rezo, Suni de Tenyone Ladran Dure, Du Leve Tia, the Tia Atolo, Dinya Yama, Mofu. Dudia tenyone, ladran dure. Dajamu, come go ayone gole, son no tapsia. Come go ne patete, pulong murile, kenepogupsia. Come go ayone male manevu, come go ayonele, patebido, manevu, pulong muri, mesivu, so de bogua. Go moma tare, chowdwide, tenyone, ladran dulu. Jovan, Jovan, the law, two chare, they are to the Amyaku Yamabe. Dilu sends a great job. Pemme Baman Josa Atoma, they are to the Amyasura, Yala Mabelu. T. Ubamariha, Yenunga, Majavu, Vimelu, Kaunema, Bola Resure, Jang, Oriminau, Yasovia, Shinjak. Tugore and Doka can be a Jinjan Joko Atokelu. Akulu Sambe Nini, Diaru Diamia de Yashi Langere, John Doki, not Duka. Sinya Dokari, Kanlo. And now Kangelo, Ku Piavchiku, Yolare, John Yasav Yaga, Jet the Wind Shimbi of Yopia. What do you mean now, Jet the Wind Shimbia? Erelu, Jet the Wind Shimbia, Petty on Shimbia, also. Diaru diamia, Tony Balloon, Diaru, Diajan Yajugo, Atolu, Ayo Yimia, that Janet, say, Kaunema, oh,
ที่นี่ก็ทุกข์อะไรขันในเดียงาสวยแต่ดีขันบีบีงาเราทุกข์ขันในพวกกูไม่ชิบูที่ใจด่าเรปูบีเราทุกข์ขันในเนี่ยไม่ชิบูไอ้เราที่ลันเซฮะมาเมลันเซมาบูอดีญญาบูด้วยแต่ฉันลันจังสิเลอุเมติยาเมฆโอเอ็นโยโบรายาติยาเอ็นโยเมฆโอโบรายาอดีญญาบูด้วยแต่ฉันลันสิเลอุเมลูกเขาเนี่ยมาเซนดาลาบีนาสมะพี่อาลองลีมวยฟ้าบีรอขมิ้นรอยเลี้ยงมังกรผิวเด็กเช่นนั้นแต่เบี้ยเบี้ยยิ่งมาอนาบานันนั่งลงตัวเองไปทำเส้นยาดาร์กลีบเอาสาลีหายาในมามลาลุมีเสียชีริยุคขณะนี้เนี่ยแต่กลีอดีตยังก็ไม่ได้มาเย็นเจ็ดนี่พี่ป้องปารมีดีพี่ทาร์เป็นปกุศลปารีลงเลยลงเลยอมยินตัวละไปเอ้อเวลาไม่สัญญาละเอริลันเซฮะมันกันเนลันเซมเชลเอาเดี๋ยวลูกพยายามบีร์นั่งลงด้วยเสียงเนาะอคุลอเป็นมันเสียงบีจำไอ้ชุดเด็ดนี่เลยขณะกูเนี่ยที่เดียรู้ยานไหนออกมาบอกเดี๋ยวลูกเส้นทางบีบีร์อ่ะสาอาหารเปลี่ยนสาบีจำไอ้ยูเปลี่ยนกิโยไซด์เอริใช่ไหมอันนี้น้ามาชีเนเป็นสาวกีเดียสิบเอ็ดบีทวัดอาจารย์ขารายลูกเป็นป้ามาไม่เจนเอาคู่ขารายลูกสมพยัญชนะนี่เทียรุโรยารมามาฟูสุปิสาวกิริยาอุรุเวลากาเนวีโรอิติปัตนาโตทวัตวาจาเลยปารันติเวพยัญทวัตวาจาเอริเชมามิยาสบยาตบารีสุเรกามากายาวิวิกาปูยาลาเลยปูยาลาเลยถ้าจำว่ามีมีชั่วมาเดินลันเซนได้จูบอาทุลัยดานเอาสมพยาพเชเดสวาสุพยายามจะวิโรลิสักกูเย่บริเวณนี้มาเรียนตรงบีตรวารีเย่ดีกำกงอายุนี้บ่มาไม่เลี้ยงนี่เร่นี่ทารียศวิยาติทารีพระเจ้าทูปัดดูนิพพานุสุเรติยารีเย่เข้าเข็นเนี่ยมูริหูสิ่งนี้ต้องได้มีเร่ข้ามาตรวารีอ่างห่อเรติยานาเลจามาโมหูน้ำเลวโฮเมสุยงาเวเป็นมันมาเวสุเรอตุยลีเวลาเรเชมาตามดิบจะมาเยียลายาวิโรเตียต้องมันเองเอริกันอิวิโรเตียโฮบุสินซาไลเดกามาน้าสมเป็นสาวกิริเตียโฮเมลุสมชาบิโรกุรมยากูไรวาสุลามาพารันติเวกุขีทัตวาวาสุลาวินิญญาณิมายาวเเป็นสาวกีเรียกูต้องยิงต้องอาบเยาว์อะไรเป็นสาวกีเรียไม่ยอมมูเตรียรู้เตรียมยาญาลาเรศรัลเลมขามูน้าสงจารมะงาเปรุงงาไม่ยาลาอุยาเรลุเปียบุลุเลลุสุเรขามาตุรุเขาเนี่ยมาเขาตาไปชาวเนตีดีโจตุรุเนลาราที่จะขามีอุรขามาเปียบุบุที่จะขายาลุไปเปียรับเชมาไปลุอดีญเวนตัวเรศขามาน้าท้าวญาลุตัวเวสัจจะที่อาฮ์นั่นแหละขณะตุกุลาบิจงอายมาฮ์ไลเดียกามาปิสาวกีงาบาลุฮะยานับเสตวาจาเอริที่อมยศอบยากะสิมยาบริมินาสิมยาไลโดบริมินากะยศอบยากุเมฆงลิตคุเมฆไลเดสิมยาเรสิมยาลุลัมยามเบปุกุสิบีโซลูชันเนี่ยเอเชียพยาฮอร์เรลันเซนได้เช่นจันจูกุอัตโทเมโซลูชันทีโลเดียรูเดียมยายาบูด้วยพลาวจามาเราเนี่ยพลาวจามายาในเดิมส่วนไม่คงลีไม่เหตุว่าเนาะเป็นเอจามาอกุลเดียรูเดียมยาสระกูยาในเดิมลุสุโรยศพยากะตุพยามีเรเอดีเมฆุเนี่ยประเดี๋ยวบีโรเมนาเรเมฆุงอาจจะเมเมเรเมนใจตลุพีเมนาฮะเซนซีช่องไงอาจารย์มาจะไปกันค่ะจัดจวนเนี่ยมโหฬารุสเขาบอกเลยที่ดูเพียจ้าจันนันเต็มบีธาราสุโรเอ็งนั่นมาทุชน
sen si chong kai ne tam ma tu twa kan ga hobi de sen si chong kai sen ni ko thain chang ne atat ko tin nyin lo so bi lo hori me na ye khong tin ni ko cha ya bi lo sen si chong kai atat ko tin nyin ne pogu ri la ja de ai ri pogu ri ha be lo pogu myo ri le lo so lo shin namade ko ko yong ji mu ma shi de pogu yong ji mu shi ma pinya de khu so ra tat de ho yong ji mu ma shi de pogu la de pi lo hari lo sin si tat tin ne so ra long long de jam ma yi shi ya me a ro ma jam ma ma de pogu yong ji je le kin me de jam ma yi le chot de ni de so ra pogu la de pi lo ကိုယ့်ရဲ့တိမှုမတိမှုနဲ့ပတ်သက်ပြီးတော့ဟာမဆောင်ဘူးတချို့ကမတိပဲနဲ့တိတယ်လို့ဟန်ဆောင်တတ်သေးတယ်အဲ့ဒါလို့ဟန်ဆောင်မှုကင်းပြီးတော့နေရာမဲ့အစားဟန်ဆောင်မှုကင်းမှသာလဲဒီပညာရဆိုတာတတ်နိုင်တယ်ဒီပုဂ္ဂိုလ်ကတော့မတိပဲလဲတိတယ်လို့ပြောတယ်မတတ်ဖဲနဲ့လဲတတ်တယ်လို့ဟန်ဆောင်ပန်ဆောင်လုပ်တတ်တဲ့ပုဂ္ဂိုလ်မျိုးဆိုပါဆိုတယ် ကျောပန်းအထုံးမှုရှိမှအောင်မြင်နိုင်တဲ့ကိစ္စမျိုးမှာပြင်းနေတဲ့ပုဂ္ဂိုလ်အတိညာဉ်ရှိမှအောင်မြင်နိုင်တဲ့ကိစ္စမျိုးမှာအတိညာဉ်ကင်းမဲ့တဲ့ပုဂ္ဂိုလ်ဟောဒီအချက်၅ချက်နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာသင်မင်းသားထံလာပြီးတော့စင်စည်းချွန်းကင်အတတ်ကိုသင်ကျင်ပါれဆိုရင်ဘယ်လိုနေမလဲတဲ့အောင်မြင်မှမလားဒီပညာရက်ကိုတတ်ပါမလားလို့ဆို ရှင်ဘုရားတဲ့၅ခုလုံးမပြောနဲ့တဲ့ယုံကြည်ချက်မရှိတာနဲ့ပင်ဒီပုဂ္ဂိုလ်မတတ်နိုင်ဘူးเนาะမကြမ်းမမှာဖြစ်နေုံနဲ့လည်းမတတ်ဘူးတဲ့မကြိုးစားရင်လည်းမတတ်ဘူးယူသားမှုမရှိရင်လည်းမတတ်ဘူးအသိပညာမရှိရင်လည်းမတတ်ဘူးတဲ့၅ခုလုံးမပြောပါနဲ့ဘုရားတဲ့တစ်ခုလောက်နဲ့ပြည့်စုံရင်တောင်မှပဲဒီပုဂ္ဂိုလ်ဟာတပည့်တော်သင်မဲ့ပညာမျိုးတတ်မဲ့ပုဂ္ဂိုလ်မဟုတ်ပါဘူ
ကျမ်းမာရေးရလဲထောင်းတော်မြည်တိတ်ကောင်းတယ်ကျိုးစားအထုတ်တယ်ကောက်ချစ်စင်လဲမှုမရှိဘူးယောသားတွေဖြောင့်မတ်တယ်အမှန်တမ်းပြောတယ်ကျိုးစားအထုတ်မှုလည်းရှိတယ်အသိပညာလည်းရှိတယ်ဒီအချက်၅ချက်နော်ယုံကြည်မှုရှိခြင်းကျမ်းမာခြင်းကောက်ချစ်စင်လဲမှုမရှိခြင်းယောသားဖြောင့်မတ်ခြင်းကျိုးစားအထုတ်ခြင်း အသိပညာထက်မြက်ခြင်းဆိုရယ်ဒီအင်္ဂါ၅ချက်နဲ့ပြည့်စုံပြီးတော့သိစီကိုပညာလားသင်မယ်ဆိုရင်ဒီပုဂ္ဂိုလ်ရောတတ်မလားလို့ဆိုအရှင်ဘုရားတဲ့၅ခုလုံးမပြောပါနဲ့တဲ့တပည့်တော်စီမှာတစ်ခုလောက်ဒီအင်္ဂါရထက်ကတစ်ခုလောက်ပြည့်စုံတယ်ဆိုရင်ဒီပညာတတ်ပါတယ်ဒါကမင်းသားကအဲ့လိုဖြေတဲ့အခါမြတ်စွာဘုရားဒီတိုင်းပဲတဲ့ ငါဖျားလမ်းညွန်ပြတဲ့အခါမှာနံပါတ်1ယုံကြည်ချက်ရှိရမယ်နံပါတ်2ကျမ်းမာရမယ်နံပါတ်3ကြိုးစားမှုရှိရမယ်နံပါတ်4ကြိုးစားမှုရှိရမယ်နံပါတ်5အသိပညာရှိရမယ်အဲ့ဒီအချက်၅ချက်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တဲ့ငါဖျားကတန်တရားဝန်ကလွတ်စေတဲ့အကျင့်တရား မဲ့ရင်ရှင်ပါအကျင့်တရားကိုစနစ်တကျသင်ပေးမယ်ဆိုလို့ရှိရင်9နှစ်နဲ့နော်9နှစ်အတွင်းမှာထူးခြားတဲ့အသိဉာဏ်ကိုရနိုင်တယ်အမြင့်ဆုံးကိုပြောပြတာမြတ်စွာဘုရား9နှစ်ဆိုလို့ရှိရင်9နှစ်တာတရားအထုတ်တေချာပေါက်ဒီပုဂ္ဂိုလ်ကထူးခြားတဲ့တရားရအေး9နှစ်ထားလိုက်အောင်ကြာသေးတယ်ဆိုရင်6နှစ်ဆိုရင်ရ 6နှစ်ကကြာပါသေးတယ်9နှစ်ရ9နှစ်ကကြာသေးတယ်ဆိုရင်နော်4နှစ်နဲ့ရ3နှစ်နဲ့ရမယ်2နှစ်နဲ့ရမယ်1နှစ်နဲ့ရမယ်ရှော့ပေးသွားတာမြတ်စွာဘုရားနော်အေးတနှစ်ဆိုတာကြာသေးတယ်9လ9လအထုတ်ငါပြောတဲ့အတိုင်းဒီယုံကြည်ချက်တွေရှိတဲ့ပုဂ္ဂိုလ်ငါပြောတဲ့အတိုင်း9ရဲ့အထုတ်9လအထုတ်9လများတယ်ဆိုရင်6လအထုတ်
ช่องละมยาดีเองงาละงาละดอมยาดีเรทีเลละตรงละนละตละอาถุยเตชะบ่าวยะเมเกตะละยี้อะมยาดีเรซื่อคนเนี่ยอาถุเตชะบ่าวยะคนเนี่ยดอมยาดีเรช่อจินดีเรซื่อ6เยเนาะ5เย4เยต้องเยนเนเยเตเยเตชะบ่าวยะเมเอ้อเตเยดอมยาดีเรซื่อหอรี่โลยงจีเจ้เลสิเดจำมาหมู่เลสิเดกอกจิสินเลหมู่เก็บบิโยดาช่องมาเมจูซาเมอดิปัญญาสิเมซุโลสิเนี่ยเนาะเตเยดอมมาอะตาท้าไลออมะเนกูงาเต็มไปเมญาณีจะเตียรุยะสิ ญาณีเตียรุเต็มไปไล่ยินมะเน่มาเตียรุยะแม่เนาะมะเน่มาตื่นไล่ฐานเนี่ยญาณีอ่องเมียนตัวเลยญาณีตื่นไล่ฐานเนี่ยนอกที่มะเน่มาอ่องเมียนตัวแล้วเล่าที่อ๋อทีเยชิ้นนี่เนี่ยปิสุยยะไหนมาเลยลูกเมษวรพญาก็บริเวณหน้ากูดิโลฮ้อแกล่ะเนาะดาก็มหาตริปทานตกมาเลยเว้ยเมษวรพญาดีใต้ไม่ฮ้อแกล่ะ งาပြောတယ်มหาตริปทานตုတ်ชิ้นเส้นไตจิ้นแจงจุกอัธุเวซวยคนนี้กันนี่ซะอยู่เมษวรพญาโหลฮ้อต่อละลุกผู้อย่าอเยจีเดอเยจีตรงอ่ะเตียรุเตียเมียยาเจนเนี่ยสุรุษิญยงจีผู้ว่าอเยจีตรงเมย์ลูกยงจีเลยสร้าบากูยงจีดาแล สาเปมาတော့ตัดท้อဆိုတဲ့စကားလုံးကိုတော့ဘာကိုယုံကြည်တာတော့ဆိုတာဒီနေရာလေးမှာစဉ်းစားကြည့်တခြားဘာသာဝင်တွေရောသူတို့ဖရာသခင်ကိုမယုံကြည်ဘူးလားယုံကြည်တယ်เนาะယုံကြည်တာမှတော်တော်ယုံကြည်တယ်အဲ့ဒီလိုယုံကြည်တာဘာကိုယုံကြည်တာတော့လို့မေးလို့ရှိရင်တကူယုံကြည်တာအနန္တတကူယုံကြည်တာဖရာသခင်မသိတာမရှိဘူး พญาทခင်อ่ะอารมณ์โหติเดกบายุก็พันธุ์เนี่ยลูกตะโกยงจีดาดาภิญโพธะบาตาริยอพญาโหยงจีดาเอ้อละโหยงจีดาล่ะเลยสอไม่ถูกโพธะบาตาริยงจีมูก็พญาโหยงดีโหลตะโกရှင်นี่เนี่ยตะโกยงน่ะไม่ถูกตะโกยงจีได้ยงจีดาโหเปล่าล่ะไม่ถูกสาเปได้มาเตชะจะมัดถ่าบ่ยะตัตเตหะติตถาคตตะโพธิ์ญัสสะพญาเยอติญญังโหยงจีดาตะโกยงจีดาไม่ถูก စဉ်းစားကြည့်လေတကူယုံနာနဲ့အတိညာယုံနာဘလို့ကွာချားလဲတကူယုံကြည်တဲ့ပုဂ္ဂိုလ်ကအချောင်လိုက်မဲ့ပုဂ္ဂိုလ်เนาะတကူယုံကြည်တယ်ဆိုရဲတကူရှင်ကကို့မာနို့မာနို့ပဲနေမှာပဲလေကို့ဘာမှမလုပ်ချင်ဘူးဘာမှမလုပ်တော့ဘုရားသခင်ရဲ့အမြင်နာမကိုတန်းတာပြီးတော့အဖဖရားမဆာတော်မူပါပဲနေမှာပဲ นักโกเวเรลูกนี่แหละอัญญีซ้าတော့ขอวาตอดတော့ขอมาပြီးတော့သူซ้าတာပဲเนาะลามะเรလို့ရှိတယ်မှာမရှိပဲကိုကပဲမနေရအဲ့တော့တကူယုံကြည်တဲ့ပုဂ္ဂိုလ်တွေကအဲ့ဒါမျိုးပဲရှိတယ်ဟောအတိညာယုံကြည်တယ်ဆိုတဲ့အခါကျတော့အဲ့ဒီအဖြစ်မျိုးမဟုတ်ဘူးအတိညာယုံကြည်တယ်လို့ဘုရားဘာသာတွေကြဖရာရဲ့တတ္တဟတိတထာဂတ္တဘောဓေ ญัสสวะพะยะเยอติญญังကိုယုံကြည်တယ်ဆိုတာญัสสวะพะยะဟာအတိညာပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်အရာခတ်သိန်းကိုသိတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်ญัสสวะพะยะဟောတဲ့တရားဟာตวาคาตะအမှန်တိုင်းဟောတာဖြစ်တယ်အမှန်တိုင်းဟောတာလွဲမှာမှုဘာမှမရှိဘူးဖျားကဒါမလုပ်ရဘူးဆိုရင်မလုပ်ရဒါလုပ်ရမယ်ဆိုရင်လုပ်တယ်ဒါလုပ်ရင်ဒါဖြစ်မယ်ဆိုတာဟောတယ်လက်ခံလက်ခံပြီးတော့ ရှောင်ရမှာကိုရှောင်နေဆောင်ရမှာကိုဆောင်နေ။အော်ရှောင်ရင်းဆောင်ရင်းလိုက်နာကျင့်သုံးခြင်းဆိုရဲကိုအားကိုကိုမှုတွေပါလား။အတိညာယုံတဲ့ပုဂ္ဂိုလ်ကအဲ့လိုလို။တကူယုံတဲ့ပုဂ္ဂိုလ်ကဆောင်စရာလည်းမလိုဘူးရှောင်စရာလည်းမလိုဘူး။နော်။တကူရှင်ကမမဲ့အချိန်ပဲစောင့်ရုံပဲလို့။အဲ့တော့ဘုရားပဒဝင်သူတော်စင်တွေကယုံတယ်လို့ဆိုတာအတိညာကိုယုံတာ။အတိညာယုံသည့်အတွက်ကြောင့်ဘုရားရဲ့အဆုံးအမကိုလက
ไล่หน้าจินตรงมาอโจสรဖြစ်တာမဟုတ်လားဟုတ်တယ်လေယောဂဖြစ်လို့ဆရာဝန်ကိုယုံနေယုံရင်ဆရာဝန်ပြီးတဲ့စေတောင်းမှာပေါ့မယုံဘူးဆိုရင်ခေါင်းအောက်ထိုးတာဒီစေယောဂပြောက်မယ်လို့မယုံဘူးဆိုရင်ဘာမှမတော့စေမတော့ရင်ယောဂပြောက်လာမပြောက်ယောဂကိုဆရာဝန်အခုတော့မဟုတ်ဘူးဆေးကကူတာစေမတော့ရင်ယောဂပဲပြောက်မှာတော့ အခုလည်းမြတ်စွာဘုရားတရားပဲဟောတာဆေးပဲပေးတာဒီတရားကိုလိုက်နာကျင့်သုံးမှုမပြုတ်ဘူးဆိုလို့ရှိရင်ဘယ်သူတရားလို့တရားမြတ်ရမြတ်နိုင်ဘူးဒါလက်တွေ့နဲ့အမှန်တမ်းဟိုကြိုက်နေတာဘုရားဗလာကြီးရဲ့တရားတော်အဲ့ဒါကြောင့်မလို့မြတ်စွာဘုရားကတတ်တော်ယုံကြည်ရမယ်တရားတို့တရားမြတ်ရခြင်းယုံကြည်တယ်ဖရာရဲ့အသိဉာဏ်ကိုယုံကြည်ရမယ် ယုံကြည်မှမင်းရှင်ပါဘုလိုကျင့်စွာလိုက်ခြင်းမှာနှုတ်ဆိုမကျင့်ဘူးယုံမမယုံနိဗ္ဗာန်ရှိတယ်ဆိုတာလည်းမယုံဘူးတဏှာဝကလွတ်နိုင်တယ်ဆိုတာလည်းမယုံဘူးဟုတ်နမတိယုံကြည်မှုရှိရမယ်ယုံတော့ယုံကြည်ပါရဲ့လူကကျမ်းမာရေးမကောင်းဘူးအမြဲတမ်းဒုက္ခရောက်နေတယ်နားနေတယ်ကျင်းနေတယ်မလုံနိုင်ဘူးကျမ်းမာရေးမကောင်းရင်လည်းဘာမှလုပ်လို့မရဘူး အသာလေးနဲ့တရားတို့တရားမြတ်ဆိုတာရတာမဟုတ်ဘူးဒါကြောင့်မို့ယုံကြည်ပြီးတဲ့နောက်ကျမ်းမာရေးကောင်းမှုလိုအပ်တယ်တရားအထုတ်နိုင်လောက်အောင်ကျမ်းမာရေးကောင်းရမယ်အေးယုံနဲ့ယုံကြည်တယ်ကျမ်းမာရေးလည်းကောင်းတယ်ဒါပေမဲ့လူကယူသားမှုမရှိဘူးတရားတို့တရားမြတ်မရဘဲနဲ့ကြွားခြင်းလို့ရတယ်လို့ပြောခြင်းပြောမယ်ကိုယ်အဖြစ်မှန်ကိုအမှန်တိုင်းတင်ပြမှုမပြုတ်ဘူး စိတ်ထဲမှာတည်နေတာတမျိုးပြောတာတမျိုးဒါမျိုးတွေလည်းလုံးတတ်တာရှိတာဟုတ်နော်ဒါကြောင့်မို့ယောသဖြောင့်မတ်နံပါတ်3ကနံပါတ်4ကကြိုးစားအားထုတ်ရအောင်ကြိုးစားရဲဆိုတာဘာကြိုးစားကုသနာမှာအကုသိုလ်တွေမဖြစ်အောင်ကြိုးစားမယ်စိတ်ထဲမှာအကုသိုလ်ဖြစ်မလာအောင်ကြိုးစားအားထုတ်တယ်ကုသိုလ်တရားတွေဖြစ်လာအောင်တိုးပွားအောင်ကြိုးစားအားထုတ်တယ်အဲ့ဒီကြိုးစားမှု၂ရက် တနည်းအားဖြင့်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်ရအောင်ဆုတ်ပိတ်ခြင်းဆိုတဲ့ကြိုးစားမှုဖြစ်လာတဲ့အကုသိုလ်တရားတွေကိုတွန်းလှန်ဖယ်ရှားပစ်ခြင်းဆိုတဲ့ကြိုးစားမှုမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်လာအောင်ပွားများခြင်းဆိုတဲ့ကြိုးစားမှုဖြစ်ပြီးသားကုသိုလ်တရားတွေတိုးပွားလာအောင်လှုပ်ခြင်းလို့ဆိုတဲ့ကြိုးစားမှုဆိုတဲ့တန်ဘက်ပဋ္ဌာန်းတရား၄ပါးမဂ္ဂင်ရှင်ပါရမှာသမာ
Tarin long long bilasam, long long devu. Pinya sura shibu lo de. Pinya ma machine, tabawa diari. Adwendra, tabawa diari, ni chago, madina mu. Amandiao, madina mu. Dayamu, deep yinya sura, siya mail. Oh, bona de kaja. Tawe brani yang at the young awalu kore. Kavatanalo ato de buguri, omyamu yavo, ti engangaja siam, ti yi ching amu ne piso amedo, solure. Eri yi chini shima, omyamu suranya. Maneli, logi, a local leader who shout at down, yi chin yin pobya, mola. Yi chimishi beyam lay daro. Yi chimishi was a bamara wyanai, who yi chinswa siam. Ero. Tilo yi chen ni ne, piso mi solution ne. Mene bai ma, ton den soma lambia laita ne, nyane jaro, tearu dia ya, ya ya ba. Nyane bai ma, ton den yada soma laita ne, nane bai ma, tearu ya ba bi, sure. Choche suri u, shanai ne lu. Erilum yasab yaga, main jalai de kajaro, hori menaga. Wanda aya babiole luxuro. A hobo do hodamo. Oh, Puraye swine that did ya, Chima babide. Tamaye swine that did it, Chima babide. Yes of ya hobiare, de yahaleve. Degego, sema hore. Baka dago ne piso babide, look. Mane somara ne, yanni down yanai ne, yanni somara down mane yanai neso. Alone swine that did tetave, look. One year wonder, Piao did a shout there come. Do net alone yin need it.
ตินสิกะพุทธะဆိုတယ်လူငယ်ကသူ့ရဲ့သူနဲ့အမြဲတမ်းတငယ်ချင်းတွဲနေတယ်တငယ်ချင်းကမင်းသားမင်းသားတဲ့တခါလာလဲဘုရားအံဩဇာကောင်းတယ်တရားအံဩဇာကောင်းတယ်မင်းသားဒါပဲပြောတာတခါမှလဲဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိလို့မဆိုပါလားပေါ့ဒါတွေမဆိုဘဲနဲ့ ဖရာရဲ့ကုန်ကျေးဇူးကအံဩဝဲကောင်းပါပြီဖရာကိုအစိကကိုးကွယ်ခြင်းတရားကိုအစိကကိုးကွယ်ခြင်းတန်ခါကိုအစိကကိုးကွယ်ခြင်းလဲတခါမှမလုပ်ဘူးလို့ရှင်းနေတဲ့စကားကိုပြောတဲ့အခါကျတော့မင်းငါ့ကိုအဲ့လိုမပြောပါနဲ့ကွာငါဟာသုံးချိန်တောင်မှတရဏဂုံစောင့်တည်ထားတာတဲ့မြတ်စွာဘုရားကောသမီပြီးကြွလာတဲ့အချိန်ကငါကအမေ့ပိုက်ထဲမှာပဲရှိသေးတယ် သူ့မိဘိုက်ထဲမှာပဲရှိသေးတယ်။အဲ့ဒီအချိန်မှာငါ့ရဲ့မဲတော်ကမြတ်စွာဘုရားစီချင့်ကပ်ပြီးတော့တပည့်တော်ဝမ်းပိုက်ထဲကကလေးဟာယောက်ျားလေးလားမိန်းမလေးလားမသိသေးပါဘူး။ဒါပေမဲ့ဒီကလေးလေးဟာမြတ်စွာဘုရားကိုကိုးကွယ်စိတ်ကပ်ပါတယ်တရားကိုကိုးကွယ်စိတ်ကပ်ပါတယ်တန်ခါကိုကိုးကွယ်စိတ်ကပ်ပါတယ်လို့ဆိုပြီးတော့သူ့အတွက်တရဏဂုံစောင့်တည်ပေးတယ်။ဒါပေမဲ့သူကသိနိုင်စွာမရှိ
Now I'm way be the hurry. Becca died to do my kid and you, yaw need her. Not a mere, demand yaw need it, she married. Yes, I'll be a joy, Larry, come on. Now go cheap way beetle, Piace, Chapito. Hurry Galilea. Put under an angisami, the mandarin angisami, dang under an angisami, Babialo. Piadia danga, go where can get put it. Era Judia Jane. Aku Nago Rime, yes of Yahoo, Shabbat, put under an angisami, damander an angisami, damander an angisami. Uba the Gaman Bandi Gawa Tari to Isa Degi, Pandubita, Taranangata. Tiganian is Savi, that is so, Piadia Danga, another one go where Sikate, Uba the Kalu, Madame Ubalo, Boriminaha, yes of Yahoo, Dilu, Sikovido, Shout Target. Don't you? That's not going to be a little bit of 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 a little To Pogo Raiha, Namade Yonjimu, Piae, Adinyang, Yonjimu, Sure, Shiame, Namane, Lonode, Jamae, Shiame, Namadon, Yoda, Chama, Mushiame, Namale, Josa, Mushiame, Namanga, Dibinya, Shiame, Sure, D. Ching, Ajane, Pierson, Lucy, Megan Shiba, Chendiao, Pamia, Ato, Champion, Tokaka, De Chonyam, Yanibang. Tibua Mabe, Mimo Punai Mare, Surago, Matajabi. Yes, of Yaya, Jovan Song Yamu. A do you, Chino Jabi? Ora no de Bawana de Yap, Chimwa, Josan Nanyabasi, Gondari.